အားလုံးပဲမင်္ဂလာညချမ်းလေးပါပါ YWN Channel လေးကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ညတင်ဆက်ပေးမယ့်The Ye Zlan လေးနမိတ်ကတော့ည2 နာရီ 45 မိနစ်တွင်လာတော့ဖုံးခေါ်ဆိုမှုပဲဖြစ်ပါတယ်အားလုံးပဲအစင်းသင့်ဖြစ်ပြီဆိုရင်စလိုက်ကြရအောင်ဗျာရန်ကုန်မြို့ရဲ့စိတ်ငြိမ်ရက်ကွက်တစ်ခုမှရှိတဲ့တိုက်ဟောင်းလေးတစ်ခုစီကိုထပ်ဝေးဆိုတဲ့လူငယ်လေးပြောင်းရွှေ့လာခဲ့ပါတယ်အလုတ်ကိစ္စကြောင့်နေကနေတက်လာတာမို့ဈေးသက်သာတဲ့အခန်းကိုပဲသူရွေးချယ်ခဲ့တာပါအခန်းကအေးစိတ်နေပြီးနရံတွေမှာမှုံဆွဲနေပေမဲ့ထပ်ဝေရတော့တိတ်ကယူးမဆိုင်ပဲပစ္စည်းတွေနေရာချပြီးအိပ်ပျော်သွားခဲ့ပါတယ်ညတန်းကောင်2 နာရီ 45 မိနစ်အချိန်မှာထပ်ဝေရဲ့ဖုန်းကမြည်လာပါတယ်ဖုန်းမျက်နှာပြင်မှာပေါ်နေတဲ့နံပါတ်ကအန်နုံနံပါတ်အမည်မသိနံပါတ်သူဖုန်းကြိုင်လိုက်တဲ့အခါတစ်ဖက်ကဘာတန်မှမကြားရပဲရှူရှူဆိုတဲ့လေတိုးတန်နဲ့အတူခါအုပ်အောင်ငိုတန်တဲ့တဲ့ပဲကြားရပါရင်ထဝေကကြောက်ရောက်ကနောက်နေတဲ့မတ်ဟီဖုံးချလိုက်ပါရင်ဒါပေမဲ့နောက်တနေ့ညနောက်နေ့ညဒီမှာလည်းအချိန်တိကျစွာအဲ့ဒီနံပါတ်ကဖုံးခေါ်လာမြေပါတပတ်လောက်ကြာတော့ထဝေအရေးပြက်လွန်လို့အင်ရှင်အဘွားကြီးကိုမေးကြည့်မိပါတယ်အဘွားဒီအခန်းမှာအရင်ကဘသူနေတာလဲဟင်အဘွားကြီးကမျက်နှာပြတ်သွားပြီးတုံတုံရီရီနဲ့ပြန်ပြေးပါတယ်လွန်ခဲ့တဲ့တစ်နှစ်ကမိန်းကလေးတယောက်နေသွားဘူးတယ်သူကညာဘက်အလုပ်ကအပြန်ဓာတ်လေကားထဲမှာဓားပြတိုက်ခံရပြီးဆုံးသွားတာသူတေကာနီးမှအကူညီတောင်းဖို့ဖုန်းခေါ်ခဲ့ပေမဲ့ဘသူမှမကင်ခဲ့ကြဘူးတဲ့အဲ့ဒီညမှာတော့ထက်ဝေကြောက်နေပဲဖုန်းကိုပိတ်ထားလိုက်ပါတယ်ဒါပေမဲ့ည2 နာရီ 45 မိနစ်တီမှာပိတ်ထားတဲ့ဖုန်းကပြန်ပွင့်လာပြီးညီလာပါတယ်ထက်ဝေကြောက်လန့်တရားနဲ့ဖုန်းကိုကြီးလိုက်တဲ့အခါဖုန်းမျက်နှာပြင်မှာအန်နုံနံပါတ်လုံးမပေါ်တော့ဘဲသူ့ရဲ့ကိုယ်ပိုင်နံပါတ်ကသူ့စီကိုပြန်ခေါ်နေတာကိုတွေ့လိုက်ရပါတယ်သူတုံငင်းနဲ့ဖုန်းကင်လိုက်တဲ့အခါတစ်ဖက်ကထွက်လာတဲ့အတန်ကတော့ဘာလို့ဖုန်းမကင်တာလဲငါအေးလာပြီအတန်ကဖုန်းထဲကထွက်လာတာမဟုတ်ပဲသူ့ရဲ့ကုတင်အောက်ကနေထွက်လာတာပါထဝေကုတင်အောက်ကိုငုံကြည့်လိုက်တဲ့အခါဖြူဖြောပြီးသွေးတွေဆိုနေတဲ့လက်တစ်ခါကသူ့ခြေလောက်ကိုလှမ်းဆွဲလိုက်ပါတော့နေ